ကဲအားလုံးပဲမင်္ဂလာပါစုံဝမ်းနေမှာပြန်နေကြိုဆိုပါရစေကျွန်တော်ဒီနေ့ဖုန်းလေးတစ်လုံးအမောင်းနဲ့လုပ်ပြပေးမှာဖြစ်ပါတယ်ခင်ဗျအဲ့ဒီဖုန်းလေးက Huawei Mate 50 Pro လေးပဲဖြစ်ပါတယ်ခင်ဗျကဲကျွန်တော်အခုအမောင်းနဲ့လုပ်ပြပေးမယ်ဖုန်းလေးထဲမှာဘာတွေပါမလဲဘယ်လိုတွေကျမ်းမလဲဘာတွေသုံးထားလဲဆိုတော့ကျွန်တော်တစ်ချက်နဲ့တူတူလိုက်ကြည့်လိုက်အောင်ကဲကျွန်တော်တို့ပါကင်လေးဖောက်လိုက်ပါမယ်ကျွန်တော်တို့ဒီဖုန်းလေးမှာဆိုရင်သူ့ရဲ့ chipset က Qualcomm ဖြစ်တဲ့ Snapdragon 8 Plus Gen 1 4 nanometer ကိုတုံးပေးထားတဲ့အတွက်တော်တော်ကျန်းတဲ့ level တစ်ခုဖြစ်ပါတယ်ကျွန်တော်ဒီကင်မရာဝက်လေးရပါတော့အပေါ်ကိုမို့ပြီးတော့မထွက်နေပဲနဲ့တော်လေးမိုက်ပါတယ်ပပလေးနဲ့ main camera ကတော့3လုံးပါ wide က50 periscope telephoto က64 ultra wide ကတော့73ဖြစ်ပြီးတော့ selfie camera ကတော့73 ultra wide ဖြစ်ပါတယ် weight ကတော့209 gram လောက်လေးပြီးတော့ protection အနေနဲ့ Huawei Kunlun glass ကိုတုံးပေးထားပါတယ် display ကတော့ကျွန်တော် OLED 1B color 120 Hz ဖြစ်ပါတယ်ဒီမှာကတ်တလောက်လေးထဲမှာပါလေးပါလဲကျွန်တော်တစ်ချက်ကြည့်လိုက်အောင်တော့ဒီမှာဆီလီကွန်အပြော့လေးတစ်ခုပါမယ်တော်တော်လေးပြော့တာဗျမိုက်တယ် quality လေးတော်တော်ကောင်းတယ်charging watt လေးကြည့်မယ် charging watt လေးကတော့ကျွန်တော်66 watt ဖြစ်ပါတယ် wireless အနေနဲ့တော့50 watt reverse အနေနဲ့တော့5 watt ပါမှာဖြစ်ပါတယ်ကျိုးကတော့ကျွန်တော်တို့ USB C ပဲဖြစ်ပါတယ်ကျွန်တော်ဒီ lock screen ကတော့ in display finger face ID ပဲဖြစ်ပါတယ်ကဲအခုအမောင်းလေးလုံးပြပေးသွားတယ် Huawei Mate 50 Pro လေးအပြင် brand new က second hand phone မြောက်များစွာကိုစိုင်မှာလာရောက်ဝယ်ယူအားပေးနေတယ်ဆိုလို့ရှိရင်တော့မင်္ဂလာတောင်ကျွန်းမြို့နယ်တိမ်မြူလမ်းမကြီးတိမ်မြူဈေးမှတ်တိုင်အမှတ်438မှာလာရောက်ဝယ်ယူအားပေးလို့ရပါတယ်။ online နံပါတ်ဖြစ်တဲ့0939နဲ့6939ကလည်းဆက်သွယ်မေးမြန်းမှာယူလို့ရပါတယ်ခင်ဗျ။အားလုံးကျေးဇူးအများကြီးတင်ပါတယ်။